ဒီချင်းပြည်နယ်ကဒီပလောဝမြို့နယ်ကစစ်ရှောင်စခန်းတွေမှာနေထိုင်တဲ့သူတွေပဲဖြစ်ဖြစ်ပေါ့နော်ဒီပလောဝဒေသခံတွေပဲဖြစ်ဖြစ်ဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ပေါ့နော်သိရှိနားလည်မှုနဲ့လိုက်နာဆောင်ရွက်မှုအနေအထားတွေဝန်ကြီးဘယ်လိုများတွေ့ရလဲရှင်ကျွန်တော်တို့ဒီမှာကချင်းပြည်နယ်မှာမြို့နယ်6ခုရှိတဲ့အထက်မှာစစ်ဘေးဖြစ်တာကျွန်တော်ပလောဝမြို့နယ်တစ်ခုတည်းဖြစ်နေတယ်ဟိုဘက်က10မြို့နယ်မှာတော့ဒီဟာကိုအချိန်ဟုန်နဲ့တော်တော်လုံနိုင်ပါတယ်ခင်ဗျာကျွန်တော်တောင်ပိုင်းမှာတော့ဟိုအခုလောလောဆယ်တော့ပြည်တော်ပြန်နေရှိပေမဲ့မတွေ့ရသေးဘူးပေါ့နော်မြောက်ပိုင်းမှာတော့အခု6ရက်တည်တိမ်မှာတွေ့တယ်ဟာခါအဲ့ဒီထတ်တလန်အဲ့လိုလေးတွေ့တာဆိုတော့ကျွန်တော်ဘက်မှာလည်းမစစ်လို့တာမတွေ့သေးတာဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဒီယောဂပိုးကတကဘာလုံးပြတ်နှက်နေတာဆိုတော့လေနောက်ပြည်တော်ပြန်နေလည်းရှိနေတာဆိုတော့ဒီဆွတ်ယူပြီးတော့ပိုးပေါ်ကလည်း48နာရီအတွင်းမှာရန်ကုန်အရောက်ပေါ်မှာဆိုကျွန်တော်ဘက်ကဘလို့မှအဲ့ဒီလမ်းမကန်းဆက်သွေးအခြေအနေနဲ့လုံခြုံအခြေအနေကပိုးလို့မရနိုင်တဲ့အနေအထားဆိုတော့ quarantineFacility quarantine ကိုပလောဝမှာလည်းအရင်ပိုင်းက20 30လောက်တော့ထားတယ်။နောက် 21 ရက်ပြည့်တဲ့ချိန်မှာပြန်ပြီးတော့ဖြေလျှော့ပြီးလွှတ်ပစ်လိုက်တာရှိပါတယ်ဗျာ။ဆိုတော့ဒီက scan နေမှာကအဓိကတော့ဟိုပါပေါ့စစ်ဘေးကြောင့်ရောက်လာတဲ့လူတွေဆိုတော့သူစစ်ရေးနဲ့ပတ်သက်တဲ့ဟာစိုးရင်ကြောက်ကြတာဟိုပလောဝမီးစာနောက်ပြီးတော့ခုနဒီဆမီနောက်ပြီးတော့စိမ့်စိမ့်ဝပေါ့နော်။သူတို့ရဲ့ knowledge ထဲမှာပြောရရင်တော့ corona virus နဲ့ဆိုင်တာကိုဟို 10% လောက်ပဲရှိမယ်လို့ကျွန်တော်ထင်တယ်။ထင်းကအစားပြတ်တာထင်းရှာလို့မရဟင်းရှာလို့မရကျွန်တော်ပေးတာဆန်ပဲပေးတာ哦ဆန်တစ်မျိုးလေးနဲ့ရက်တူလို့မရဆန်စီစားပဲအဲ့လိုပေးပေမဲ့ကျွန်တော်တို့တွေကအခြားလိုအချက်တွေကဟိုငပိကလိုပြမီးစားစရာအသားအသီးရွက်ကလိုတယ်အသားငါးလိုတယ်ဆိုတော့ပတ်စံလည်းမရှိကြအောင်ကိုဗစ်နဲ့ပတ်သက်တာတော့ခေါင်းထဲမှာတိတ်မရှိကြဘူးအမှန်တိုင်းပြောရရင်လေကျွန်တော်အခုဒီ2ချိန်ရှိပြီရောက်တာဆိုတော့ကိုဗစ်အတွက်စနစ်ရတာထားမယ်ဆိုကျွန်တော်ကခွာပြီးစားအောင်ပါလေဆိုတော့အခုလက်ရှိနေနေတဲ့ကျောင်းတို့ဟိုဖျားကျောင်းတို့မှာအစုအဖွဲ့လိုက်နေတာကပိုဆိုးတာပေါ့အဲ့ဒါကိုကျွန်တော်ခွဲထုတ်တဲ့နေလူ20စာကက်တဲတယ်လို့တယ်ဆိုတော့အဲ့ဒါထက်ကိုပိုကောင်းတဲ့ဟာကိုစဉ်းစားလိုက်တဲ့ခါကျလုံချင်းလေးတွေကပိုကောင်းတယ်ဆိုပြီးတော့အခုကျွန်တော်တို့ဟို2သိန်းတန်အိမ်လေးတွေ4သိန်းတန်အိမ်လေးတွေအခုကျွန်တော်စဉ်းစားပြီးပြည်တော်စုတင်ပြလို့အခုခွင့်ပြုတဲ့အတွက်စားဆောင်တာပေါ့အဲ့ဒါကဒီစစ်ဘေးရှောင်တွေအတွက်လည်းကောင်းတယ်လို့ကိုဗစ်ကိုလည်းကျွန်တော်ထိမိသားလည်းဖြစ်မယ်လို့ထင်တယ်မိသားစုလိုက်ပဲထားတဲ့ခါကြတော့လေဒီစခန်းမှာနေထိုင်တဲ့သူတွေရောမြို့ကန်တွေရောဒီ virus နဲ့ပတ်သက်ပြီးရောသိရှိနားလည်မှုကလည်းအားနဲ့တကယ်လို့များတစ်ခုခုဆိုရင်လည်းဒါပေါ့လမ်းပန်းဆက်သွယ်ရေးအရာတွားရောက်ပြီးရောဒီဟာစစ်ဆေးနိုင်ဖို့ဆိုတာကလည်းဒါအခက်အခဲတွေရှိတယ်ဒီအတွက်ပေါ့နော်ဆရာတို့ဟိုစိုးရင်ချက်တွေရောဘယ်လိုများရှိလဲဆရာတော့ဒီမှာကအားနဲ့ဒါကျမရေဝန်ထမ်းတွေကျမဝန်ထမ်းကလည်းဆရာဝန်တယောက်ပဲရှိတဲ့အပြင်သူနာပြုဆံမတွေလည်း2ယောက်3ယောက်ထဲမပိုးဘူးအဲ့လိုဖြစ်တဲ့အတွက်ငကိုမျိုးကံလူလူလားလည်းရှိတယ်ဒုက္ခတွေလည်းအများကြီးဝင်ထွက်နေတဲ့ခါကျတော့သူတို့မှလည်းပြောရတော့ဒီလူနာနဲ့ဆောင်းဝန်အချို့သူနာပြုအချို့မမျှဘူးမြပြည်နယ်ကဖြစ်ပြနေဖြစ်ပြမဖြစ်နေနိုင်ရင်ပြည်တော်စုတင်ပြပြီးတော့ပြည်တော်စုအစီအစဉ်နဲ့ဖြစ်ပြရမယ်ဆိုတော့မိစားမှလည်းဆောင်းဝန်မရှိဘူးဒီမှာတောင်မှအခု complex ကတွဲပဲဆောင်းဝန်တယောက်ပဲရှိတယ်စိတ်မကောင်းစရာကချစ်ပြည်နယ်တစ်ခုလုံးမှာဆောင်းဝန်84ယောက်လိုတာကျွန်တော်လျှောက်လာခေါ်လိုက်တာဆောင်းဝန်2ယောက်ပဲလာလျှောက်တယ်အဲ့နှစ်ယောက်တော့မှအခုတယောက်ပဲခံပြီးတော့နောက်တယောက်ကဟိုကိုဗစ်ကြောင့်မလာနိုင်သေးဘူးကျွန်တော်စစ်ဘေးဖြစ်တဲ့ခါကျဘယ်သူမှမလာရဲဘူးဆိုတော့အဲ့ဒါကြောင့်ကျွန်တော်ကဒေသခံဖြစ်တဲ့အတွက်ကျွန်တော်ရောက်အောင်လာတယ်ဒေသကတင်ပြတဲ့အခက်အခဲပေါ်မှာကျွန်တော်ပြည်နယ်မှာကြပြန်ဆွံ့ွေးမယ်တင်ပြမယ်လောရရပြည်တော်စုတင်ပြမယ်အဲ့လိုကြောင့်ဒီခေတ်စဉ်ကိုကျွန်တော်လာခဲ့တာဖြစ်ပါတယ်ဒီမိုးကလာမတိုင်ခင်ဒီစမီးမျိုးကဟိုစစ်ရှောင်းစခန်းတွေအပြင်ပေါ့နော်ဝင်ကြီးနေတဲ့တခြားဘယ်စခန်းတွေရောဒါရောက်ပြီးပြီလဲရှင်စစ်ရှောင်းစခန်းကိုသွားလို့မရဘူးကျွန်တော်ကပလောဝကိုသွားခြင်းတယ်အမဒီစမီးနဲ့ပလောဝတွေမှာသွားဖို့လာဖို့ကကန့်သက်ချက်ရှိနေလုံချုံရဲ့အရာကန့်သက်ချက်ရှိနေတယ်ဒီနားမှာလည်းမကြမကြတိုက်ပွဲဖြစ်ထိတွေ့မှုတွေရှိနေတယ်ဆိုတော့ကျွန်တော်ဒီကအနည်းဆုံးဆိုရင်ပလောဝနဲ့က52မိုင်ပဲရှိတယ်လေဆိုတော့စိမ့်စင်းဆိုဒီကနေ35မိုင်ပဲရှိတယ်အဲ့ဒီခီးကိုသွားဖို့မရဘူးဖြစ်နေကျွန်တော်ကအဲ့ဒီစိမ့်ဝါကိုလည်းသွားခြင်းတယ်ဆိုတော့ပလောဝလည်းသွားခြင်းတယ်ဟိုကစိမ့်စင်းနဲ့သွားခြင်းသွားလို့မရဘူးနောက်မီးစာဆိုလည်းပိုဝေးသွားတာပေါ့မီးစာကတော့ပလောဝကနေဒီပဲမိုင်30ချော်လောက်ရှိသေးတယ်ကျမတို့ဘောနော်ဟိုမနေ့ကလည်းဒီစမီးရစစ်ရှောင်းစခန်းတွေကိုတွားကြည့်ရေဘောနော်အဲ့ဒီမှာအများစုကပြောကြတာဘောနော်ဟိုသူတို့အနေနဲ့ဒါနေရပြန်လို့ရဲဆိုတာမျိုးပြောကြတာမျိုးလည်းရှိရေဘောနော်ဒီဟိုဒုက္ခသည်တွေဘယ်တော့လောက်ဘောနော်နေရပြန်နိုင်တဲ့အနေအထားမျိုးရှိနိုင်မလဲဝန်ကြီးတို့ဒီဟာနဲ့ပတ်သက်ပြီးရောဘောနော်ဒါဟိုစောင့်ရနေတဲ့အပိုင်းတွေရောဘယ်လိုတွေများရှိလဲရှင်စစ်ဘေးကဘာလို့ပြီးမလဲဆိုတာစဉ်းစားလို့မရတော်တော့ပြီးပြီဆိုပြီးတော့တချို့ပြန်ရတဲ့လူတွေပြန်နိုင်တယ်စစ်ဘေးရှောင်း IDP ကဲ့မှာရေရှင်နေတာမကောင်းဘူးလူတွေကလည်းအလကားရတာကိုစားပြီးတော့မှဟဲ့လားဒီဒုက္ခတဲ့လူမျိုးရေရှင်မှာနေခြင်းတဲ့ဟာမျိုးဖြစ်သွားမှာကိုလေကျွန်တော်မလိုလားကျွန်တော်တို့လူမျိုးတွေကုတုကုထကုတုကုချွန်နဲ့ကိုယ့်အကူဘာလေးပဲဖြစ်ဖြစ်တောင်ရလေးလှုပ်ပြီးတော့တဲလေးနဲ့နေရလေကျဉ်တ်တယ်
သူ IDB ကဲမှာအလူနေတာကိုသူတို့လည်းသဘောမချဘူးကျွန်တော်လည်းအဲ့ဒါပြန်နိုင်တယ်လို့ပြောပြီးတော့မိသားစုတော်တော်များများပြန်ပါတယ်အခုပြန်လာကြတယ်ဒီနားမှာအနည်းဆုံးရှိတဲ့ဟိုမှာရွှေချောင်းဆိုရင်အင်ဂျီ30ကျော်လောက်ရှိတယ်သူတို့ဆိုရင်လည်းတိုက်ပွဲဖြစ်တဲ့အချိန်မှာကြောက်ပြီးပြန်လာတယ်ဒါပေမဲ့ကိုယ်အိမ်ကိုကိုခင်တွေ့တာဖြစ်တဲ့တည်းပြန်သွားကြတယ်အခုကျပြန်ပြေးလာကြပြန်အခုနာဒီကជីဝါတို့အခုနာကျွန်တော်ပြောတဲ့အညှင်းဝါတို့ဟိုဘက်ကမိဆာဝါတို့ဟိုဟာဝမ်မာတို့ကလည်းပြန်ကျင်နေကြတယ်ဒါပေမဲ့ပြန်လို့မရတဲ့အနေအထားဖြစ်တော့အခုတောင့်တင်နေတာပေါ့ဆိုတော့အခုကလေးတွေဆိုရင်ကျွန်တော်ရင်လေးတယ်ဒီစာသင်ကျောင်းအခုကလေးတွေစုကြည့်လိုက်တော့အခု930ဝန်းကျင်လောက်ရှိတယ်950ဝန်းကျင်လောက်ရှိတယ်ဆိုတော့အဲ့ဒီမှာအထက်တန်းလေးပါတယ်ဆိုတော့သူတို့ရဲ့ပညာရေးမှာတော်တော်ခက်ခဲမဲ့သဘောရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဟိုယာယီစာသင်ကျောင်းအဆောက်အဦလေးတောင်မှအားကျင်းလောက်ရမဲ့သဘောရှိတယ်ဆိုတော့ပြန်ဖို့ကတော့ခက်လေအောင်မထင်နဲ့နေရက်တွေလည်းမပြန်နိုင်သေးဘူးဆိုတော့ရေရှည်ပေါ့နော်သူတို့အခုအစိုးရထောက်ပံ့တာနဲ့မဟုတ်ဘဲနဲ့အလောက်ကင်ခွင့်လန်းတွေရဖို့ဆိုတာမျိုးရောဝန်ကြီးတို့စီစဉ်ထားတာမျိုးရှိနိုင်မလားရှင်သူတို့ကစစ်ဖြစ်နေတဲ့ခါကျတော့အလောက်ကင်ခွင့်လန်းဖန်တီးဖို့ကိုတော်တော်ခက်နေတာဟိုတရွာနဲ့တရွာလည်းသွားလို့မရဘူးနော်ပလောဝမျိုးပေါ်နဲ့အပြင်လည်းထွက်လို့ပလောဝမျိုးတွေဝင်လို့လည်းမရဘူးအဲ့လိုကန့်သက် area ဖြစ်နေတာပေါ့နော်အတန်ဘေကန်ကြီးလမ်းညွန်တဲ့အတွက်သူတို့ကိုထူထောင်ရေးလုပ်ပေးရမယ်စာသင်ကျောင်းပျက်စီးတာလုပ်ပေးရမယ်နောက်အိမ်တွေမိလောင်တာတွေကိုပြန်တိဆောက်ပေးရမယ်နောက်ဒီဆုံးဒံရရရဲ့အခက်အခဲကိုလည်းထူထောင်ပေးမယ်ပေါ့ဒါပေမဲ့အဲ့ဒီလက်ရှိရွာတွေကအခုကသွားလို့မရသေးတဲ့နေရာဖြစ်နေထူထောင်ရေးလုပ်ဖို့နည်းနည်းစောနေသေးတာပေါ့နော်ကျွန်တော်ပြည်ထောင်စုကိုဒီကျွန်တော်ပြရင်တင်ပြဖို့ဆောင်ရွက်ပါမယ်အဲ့ဒီကရတဲ့အထောက်ပံ့နဲ့ကျွန်တော်ပြန်တိဆောက်လို့ရတဲ့အချိန်ပြုပြင်လို့ရတဲ့အချိန်မှာပြန်ပြုပြင်ဖို့လုပ်သွားပါမယ်ခင်ဗျဟုတ်ကဲ့ဝင်ကြည့်အချိန်ပေးဖြည့်ပေးရအားဖေကကျေးဇူးတင်ပါရှင့်ဟုတ်ကဲ့ကျွန်တော်ကျေးဇူးတင်ပါရှင့်ပါဟုတ်ကဲ့ရှင့်